လာမယ့်ဇန်နဝါရီလ26ရက်နေ့မှာတော့ကျန်းမာရေးဝန်ထမ်းတွေကိုကိုဗစ်ကာကွယ်ဆေးထိုးပေးဖို့ပြင်ဆင်ထားပြီလို့သိရပါတယ်။ကျန်းမာရေးဝန်ထမ်းတွေအစိုးရရဲ့နေရာလဲပတ်ရေးအတွက်အစိုးရဝန်ထမ်းတွေလွှတ်တော်ကိုယ်စားလှယ်တွေကဒီပထမတုတ်ထိုးနာမည်ထဲမှာပါဝင်မှာဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကပြောကြားထားတာရှိပါတယ်။ အဲဒီဘိုးဆင်ဆရာဖြစ်မွန်မန်တနန်းကိုတိုင်းနယ်ပြည်နယ်စင်မွန်မန်တနန်းတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။အဲဒီမွန်မန်တနန်းကိုတက်ရောက်ထားတဲ့သူတွေကပဲဇန်နဝါရီလ26ရက်နေ့မှာကျန်းမာရေးဝန်ထမ်းတွေကိုကိုဗစ်ကာကွယ်ဆေးထိုးနိုင်မယ်လုပ်ငန်းတွေကိုလှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းပါရှိပါတယ်။ အိန္ဒိယနိုင်ငံကမြန်မာနိုင်ငံအတွက်လက်ဆောင်အနေနဲ့ပေးရထားတဲ့ကိုဗစ်ဆေး 1.5 ငါးတန်းဟာရန်ကုန်ကမဏိကရောက်ရှိလာတာဖြစ်ပြီးရန်ကုန်ဘူကိုကာကွယ်ဆေးတူလာရုံအေးကမှာထရှိထားတယ်လို့လည်းသိရပါတယ်။လူတယောက်ကိုဆေးနှစ်ကြိမ်ထိုးရမှာဖြစ်လို့လူဦးရေ9သိန်းခွဲစာထိုးနိုင်နိုင်မှာဖြစ်ပါတယ်။ရန်ကုန်ကရက်ွက်အချို့မှာတော့ကိုဗစ်ကာကွယ်ဆေးထိုးနိုင်နိုင်ရေးတက်ကြီးရွယ်ကို